ရှုံးလို့ကျမတို့အပြင်းနဲ့အားရပါရှင်အေးအေးနောက်မှာစကွေးလိုက်လာပြီမိမိလာကွာတပါနေစီတပါတော့မတက်ကြပါနဲ့တော်မလဲတွေလဲလိုက်တော့မလားတပါတော့မတက်ကြပါနဲ့ကြီးရလဲတွေမျိုးနဲ့မှာရှိတဲ့ CDM ဆရာမလေးမတ်မေဇင်မိုးဟာလွန်ခဲ့တဲ့တပတ်အတွင်းမှာတပတ်လောက်ကစစ်ကောင်စီကမရင်းချစ်မတရားတပ်ဖြတ်မှုကြောင့်အသက်စတေးလိုက်ရပါတယ်မတ်မေဇင်မိုးဟာပြည်သူလူထုအတွက်အစောဆုံး CDM ဝင်ခဲ့တဲ့တိုက်ပွဲဝင်ခဲ့တဲ့ CDM ဝန်ထမ်းတဦးလည်းဖြစ်ပါတယ်မတ်မေဇင်မိုးရဲ့တေဆုံးမှုသည်အလွန်အမတန်ရင်းနေစရာကောင်းပါတယ်မမေစင်မိုးကိုမတက်ခင်မှာစစ်ကောင်စီဟာဓာတ်စီပလင်းငါးပလင်းကိုကြိုတင်ယူဆောင်လာခဲ့ပါတယ်မမေစင်မိုးကိုအရင်ဆုံးမရင်းကျင့်ပြီးမှခြေတွေလက်တွေကိုတစစီဖြစ်အောင်တက်ဖြတ်ပြီးတော့မှတကုံလုံးကိုဓာတ်စီနဲ့လောင်းပြီးတော့အစနာမတွေ့အစနာရှာလို့မရအောင်မမေစင်မိုးကိုစစ်ကောင်စီကစပင်ခဲတာပါကျမတို့ပြည်သူလူထုတွေပယ်ချိန်ကြီးအဲ့ဒီမတရားမှုကနေလူမြောက်မှလဲကဘာကြီးကမမြင်ဘူးလားတရားဆောင်တဲ့သမီးရောသူရဲ့ချိန်ခွေကဘာလို့ဆောင်းနေတာလဲမမေစင်မိုးလုံးကျမတို့ရဲ့မြမအမျိုးသမီးတွေဘယ်နှယောက်တိအသက်ပေးခဲ့ပြီးပြီလဲကျမတို့ရဲ့ဆွေမျိုးတွေကျမတို့ရဲ့မျိုးဆက်တွေဘယ်နှယောက်တိထပ်ပြီးအသက်ပေးအောင်မလဲကျမတို့ရဲ့ပြည်ပကနေပြီးတော့ကျမတို့ရဲ့လုံအောင်ကားတွေတကြက်တပြားထဲဝင်ရတော့မတမျိုးပါနဲ့ကဘာကြီးကကျမတို့ကိုလေလူရှုနေပါလေကဘာကြီးကကျမတို့ကိုလေလူရှုနေပါလေကျမတို့မြန်မာလူမျိုးတွေကျမတို့အချင်းချင်းပြန်ပြီးကဲတရားမှဖြစ်တယ်ကျမတို့ပြည်သူမှာပြည်သူပဲရှိပါလေပြည်သူမှာပြည်သူလည်းရှိလားကဘာကြီးကြောင်ပြောပေးပါပြည်သူမှာပြည်သူရှိလားပြည်သူမှာပြည်သူရှိလား Go မတို့ဒီ performance လေးကိုကဘာကြီးကိုမြင်တွေ့စေချင်ပါတယ်။နိုင်ငံတကာမှာရှိနေတဲ့ကျမတို့ရဲ့ပြည်သူလူထုကိုညိမ့်မနေဖို့မြင်တွေ့စေချင်ပါတယ်။ Hello ကျမတို့တွေမြန်မာနိုင်ငံမှာကျမတို့မြန်မာအမျိုးသမီးတွေအတွက်ကျမတို့တွေရှေ့ဆက်ပြီးတော့အားတင်းထားရမှာဖြစ်ပါတယ်။ကျမတို့နိုင်ငံမှာလက်ရှိဖြစ်နေတဲ့အဖြစ်အပျက်တွေကိုဒီလိုပုံစံလေးပုံဖော်ပြီးတော့မှperform လေးခုဖြစ်နေကျမတို့ခြားပြတာဖြစ်ပါတယ်တရားဆောင်နှစ်သမီးတိမ့်တိမ့်သူပါတရားဆောင်နှစ်သမီးကိုကျမတို့ချိန်ခွေစောင်းနေတာကိုပြန်တက်ပေးရမှာဖြစ်ပါတယ်အဲ့တော့ကျမတို့တက်နိုင်သမျှမိမိလှော့ကလေးနဲ့တရားဆောင်နှစ်သမီးရဲ့ချိန်ခွေကိုငွေနဲ့ပြန်ပြီးတက်ပေးကြပါသူရဲ့ချိန်ခွေထဲမှာတနတ်နဲ့အဲ့ဒီချိန်ခွေကစောင်းနေပါတယ်Hello?
ဟုတ်ကဲ့ပါကျွန်တော်တို့တွေဝမ်းနဲ့နေုံနဲ့မရောက်ငိုကြွေးနေုံနဲ့မရောက်ကျွန်တော်တို့ပြည်ပရောက်မြန်မာနိုင်ငံသားတွေရဲ့အင်အားတွေနဲ့ထောက်ပံ့မှာရအောင်ဒီနေ့ဒီဒေါ်လာရင်းမှာကျွန်တော်တို့ပြည်တွင်းကလှုပ်လို့မရအောင်ပြိထားတယ်ဒါပေမဲ့နှစ်နှစ်ပြည့်မှာအားလုံးမြင်တွေ့ရမှာပါပြည်သူတွေအားလုံးပူပေါင်းပါဝင်နေသေးတယ်ဆိုတာမြင်တွေ့ရမယ်တော့ပေမဲ့ထောက်ပံ့မှုတွေကိုပြည်တွင်းကမလုပ်နိုင်ဘူးအဲ့တော့ကျွန်တော်တို့ပြည်ပကအားတွေနဲ့ထောက်ပံ့ရမယ်ဒီနေ့ဒီဒေါ်လာရင်းကိုကျွန်တော်တို့ပြည်ပအားတွေကတဦးတယောက်မချမ်းငါသည်ပြည်တော်သူဘဝမြန်မာနိုင်ငံသားတယောက်ပါလားဆိုတဲ့အသိစိတ်တွေကျွန်တော်တို့ရင်ထဲမှာမွေးထားရခမရတို့ရဲ့အိမ်နိုင်ရန်တွေကိုကြည်လန်နေမထိမှန်သေး၍ခမရတို့အိမ်ရှိကိုလက်ပြဘုံတွေမချနေသေး၍ခမရတို့ဒီဒေါ်လာရေးကိုမေ့နေတာလားအမေ့ခံနေတာလားမဘူးနဲ့အဲ့တိုင်းဆက်သွားမချခင်ရောက်လာလိမ့်မယ်2023ဆိုတဲ့ခုနှစ်တစ်ခုမှာအရေးတော်ဘုံအောင်မြင်တဲ့နေ့တစ်နေ့ကိုကျွန်တော်တို့2023မှာလက်ဆတ်တက်မယ်အရေးတော်ဘုံအောင်မြင်တဲ့နေ့ကိုကျွန်တော်တို့အရောက်သွားမယ်အဲ့တော့ပြည်ပအားတွေကိုကျွန်တော်တို့တားတဲ့အစာပေါင်းများစွာပို့ပြီးတော့ကျွန်တော်တို့စုစည်းရမယ်အဲ့တော့ပြည်ပရောက်မြန်မာနိုင်ငံသားမလေးရှားတနိုင်ငံနဲ့မဟုတ်ပါဘူးပြည်ပနိုင်ငံရောက်မြန်မာနိုင်ငံသားတွေအားလုံးဒီနေ့ဒီတော်လှန်ရေးကိုမမေ့မလျော့မပေါ်မစဖိနေငါနိုင်ငံအတွက်ဆိုတဲ့အသီးစိတ်ကလေးနဲ့ကျွန်တော်တို့ပူပေါင်းပါဝင်ပေးကြပါလို့ဒီစင်မြင့်ထက်ကနေပြီးတော့မေတ္တာရက်ခတ်မလေးရှားရောက်မြန်မာနိုင်ငံသားတွေဒီနေ့ဒီလော်လန်လေးကိုမပေါ်မစမမေ့မလျော့ဘူးဆိုတာကိုဒီမှာတက်သေးပြနေရအားလုံးပဲကမာကြီးတခုလုံးအပြိတ္တရရဲ့လက်ခုပ်တံကိုကြားခြင်းနဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဒီဒီစင်မြင့်ထက်ကနေပြီးတော့ကျွန်တော်တို့တစ္ဆာကတိတစ်ခုပြုခြင်းပါတယ်အဲ့ဒါဘာလဲဆိုတော့တော်လန်ရေးလောက်ကိုများများလှုပ်လာသေးကျွန်တော်တို့များများတိုက်ခိုက်ခံရတယ်ဒီနေ့ကျွန်တော်တို့မောင်နှမတွေတော်လန်ရေးနှစ်နှစ်ကျော်လာတဲ့ကာလအထိကျွန်တော်တို့အတူတူလက်တွဲလာခဲ့တယ်ကျွန်တော်မဟုတ်တာလှုပ်လို့ရှင်လဲသူတို့ငြိမ်ခံနေမှာမဟုတ်သူတို့သူတို့မဟုတ်တာလှုပ်ရင်လည်းကျွန်တော်တို့ငြိမ်ခံနေမှာမဟုတ်ဘူးဒါပေမဲ့ဒီနေ့ဒီချိန်ထိကျွန်တော်တို့မောင်နှမတွေအတူတူလက်တွဲလာခဲ့တယ်ဒီမောင်နှမတွေမှာမဟုတ်ဘူးအခြားသောမလေးရှားမှာရှိတဲ့အဖွဲ့တွေနဲ့လည်းကျွန်တော်တို့အတူတူလက်တွဲပြီးတော့လုပ်နေတယ်ကျွန်တော်တို့ဘလောက်ပဲတိုက်ခိုက်ကျွန်တော်တို့ဒီဒေါ်လာရင်းကိုအဆုံးထိသွားမယ်တခုပဲပြောမယ်ကျွန်တော်တို့လက်ပြလုံနေ